မင်္ဂလာပါရှင်မေလ16ရက်နေ့လယ်ပိုင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်စကိုင်းတိုင်းဒေသကြီးရင်းမာပင်မြို့နယ်အတွင်းအကြမ်းဖက်စစ်ကောင်စီကြောင့်ထွက်ပြေးတိမ်းရှောင်နေရသူတွေအတွက်အမျိုးသားညီညွတ်ရေးအစိုးရ NUG ကထောက်ပံ့မှုတွေပြုလုပ်ခဲ့ပါတယ်ရုံတိုင်းဒေသကြီးဗဘဲလန်းမြို့နယ်ကုံစည်တန်းလမ်းအလဲဘလောက်မှာဒီနေ့မေလ16ရက်မနက်7နာရီခွဲလောက်ကစလို့မီးလောင်မှုဖြစ်ပွားခဲ့ပြီး level 3ရင်အုပ်စုတွေနှိမ့်သက်ခဲ့ရပါတယ်အဲ့ဒီသတင်းတွေပါဝင်နောက်ဆုံးရသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းဒေသကြီးရင်းမာပင်မြို့နယ်အတွင်းအကြမ်းဖက်စစ်ကောင်စီကြောင့်ထွက်ပြေးတိမ်းရှောင်နေရသူတွေအတွက်မြို့သားညွရေးအစိုးရ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ရဲ့စီမံခန့်ခွဲရေးဝန်ကြီးဌာနကထောက်ပံ့မှုတွေပြုလုပ်ခဲ့ပါတယ်အာဏာသိမ်းစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်တိုက်ခိုက်မှုတွေကြောင့်စကိုင်းတိုင်းဒေသကြီးရင်းမာပင်မြို့နယ်အတွင်းကျေးရွာပေါင်း40ကျော်ထွက်ပြေးတိမ်းရှောင်နေရတာပါတိမ်းရှောင်နေရသူတွေထဲမှာအမျိုးသမီးကလေးတွေနဲ့တက်ကြီးရွယ်တွေလည်းပါဝင်နေပါတယ်။အဲ့ဒီလိုတိမ်းရှောင်နေရသူတွေရဲ့နေထိုင်ရေးအခက်အခဲအတွက်မြမကျင့်ငွေ30ကျော်တန်ဖိုးရှိတဲ့ရွက်ဖြင့်တဲမူကရီနဲ့အခြားလိုအပ်တဲ့ပစ္စည်းတွေကိုထောက်ပံ့ပေးခဲ့တယ်လို့ဒီနေ့မေလ16ရက်နေ့မှာထုတ်ပြန်ထားတာပါ။ရန်ကုန်တိုင်းဒေသကြီးဗဘဲလန်းမြို့နယ်ကုံစည်တန်းလမ်းအလဲဘလောက်မှာဒီနေ့မေလ16ရက်မနက်7နာရီခွဲလောက်ကစပြီးမီးလောင်မှုဖြစ်ပွားခဲ့ပါတယ်။နေ့လယ်12နာရီအထိကြောက်တရားမြို့နယ်မီးသတ်စခန်းကမိသက်ရင်အုပ်စုတွေထွက်ခွာနှိမ့်သက်နေရပြီး level 3ရင်အုပ်စုတွေထွက်ခွာမိငိမ့်သက်နေကြရတယ်လို့သိရပါတယ်။လက်ရှိချိန်အထိမိဘယ်ကဆောက်လောင်နေဆိုတာနဲ့ပစ္စည်းဆုံးရှုံးမှုဘယ်လောက်ရှိသလဲဆိုတာကိုမသိရှိရသေးပါဘူး။အာဏာသိမ်းအကြမ်းဖက်စစ်ကောင်စီကလက်တလောဖြိုခွင်းနေတဲ့ချင်းပြည်နယ်မင်းတပ်မျိုးရဲ့အခြေအနေတွေအတွက်စိတ်မကောင်းရကြောင်းအလမဲ့သူစားဝင်းလွင်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာမေလ15ရက်ညပိုင်းကဖော်ပြရေးသားထားပါတယ်။သူ့အနေနဲ့ချင်းပြည်နယ်ဟာခါကိုစားပြုရှင်ပြိုင်ခဲ့ပြီး Miss Universe မြန်မာဆုရရှိခဲ့တာဖြစ်တဲ့အတွက်ကြောင့်ခုလိုမျိုးချင်းပြည်နယ်မင်းတပ်မျိုးမှာဖြစ်နေတဲ့အခြေအနေတွေကိုကြားသိရတဲ့အပေါ်အလိုစိတ်မကောင်းဖြစ်မိကြောင်းနဲ့မင်းတပ်အတွက်ဆုတောင်းပေးနေပါတယ်လို့သူကဆိုပါတယ်။မြန်မာနိုင်ငံကိုစားပြုအလှမဲ့သူစားဝင်းလွင်ဟာပြီးခဲ့တဲ့မေလ14ရက်ကအမေရိကန်ပြည်အောင်စုမှကျင်းပတဲ့69ကြိမ်မြောက်မေဆက်ဂျာဝလာပြိုင်ပွဲကြီးရဲ့မြို့သားဝစ်စုံရှင်ပြိုင်မှုမှာချင်းပြည်နယ်ကိုစားပြုတဲ့ချင်းရိုးရွာဝစ်စုံနဲ့ပါဝင်ရှင်ပြိုင်ခဲ့တာပါလက်ရှိအချိန်ဒီမှာချင်းပြည်နယ်မင်းတပ်မျိုးကိုကျန်းဖက်စစ်ကောင်စီကထိန်းချုပ်ထားပြီးလူနေအိမ်တွေကိုပိတ်မှတ်ထားတိုက်ခိုက်တာဖမ်းမိထားတဲ့ပြည်သူတွေကိုလူသားတိုင်းအဖြစ်တုံးချတာလေရင်နဲ့ဘုံကျဲတိုက်ခိုက်တာတွေရှိနေတယ်လို့ဒေသခံတအူးရဲ့ပြောကြားချက်အရသိရပါဗျ69ကြိမ်မြောက်မဲဆက်ကြဝလာပြိုင်ပွဲရဲ့နောက်ဆုံးအဆင့်ပြိုင်ပွဲကိုတော့ American ပြည်အောင်စု Florida ပြည်နယ် Hollywood မှာမေလ16ရက်နေ့ကျင်းပသွားမှာဖြစ်တယ်လို့သိရပါဗျ American ပြည်အောင်စု Washington DC မြို့တော်ကအလင်းရောင်လူငယ်များ Light Rock Youth မြန်မာအဖွဲ့ဟာမြန်မာနိုင်ငံမှာဆက်အနာသိမ်းပြီးနောက် CDM လုပ်တဲ့ဝန်ထမ်းတွေကိုဈေးအောင်ပြီးကူညီထောက်ပံ့မှုတွေပြုလုပ်နေတာဖြစ်ပါတယ်သူတို့အဖွဲ့ဟာဆန္ဒပြပွဲတွေမှာလည်းကူညီခဲ့ပြီးမတရားအာဏာသိမ်းပြီးနောက်တတိယအကြိမ်ပြုလုပ်တဲ့မနေ့ကမေလ15ရက်ကရန်ပုံငွေဈေးအောင်ပွဲမှာမြန်မာပြည်အတွက်လူငွေဒေါ်လာ1000ကျွဲလောက်ရခဲ့တယ်လို့လည်းသိရပါဗျ။ခါစစ်တပ်အာဏာသိမ်းပြီးတဲ့ကိုတို့ဟာ3ကျိန်မြောက်ရှိပါဒါနဲ့ဆိုရင်ကိုတို့ CDM တမားတွေအတွက်ထောက်လိုက်ထောက်ပံ့ပေးဖို့အတွက်လူငွေရောင်းချပေးရပွဲပေါ်ဒါကတော့
ကိုပြပရောက်တွေအတွက်အထူးရောက်ဆုံးတာဒီသူတို့စီပြန်သမားတွေကူညီမယ်သူစစ်ဘေးရှောင်နေရှိမယ်သူတို့လိုအပ်တဲ့ဘက်ထောက်ပံ့မှုပေးနိုင်ဖို့ဒီကြံမှုငွေပွဲကိုတလားတလားစီရင်တော့အနေဆုံးဖြစ်အောင်ကြိုးစားနေ ကျွန်တော်ဆက်ကမှာလည်းကြည့်အဲ့လိုမျိုးကြံမှုငွေလို့ဖြစ်တော့အဲ့ဒီကတော့ဘုကမြန်မာပြည်မှာလိုအပ်တဲ့နေရာကိုကူညီဖို့ပေါ့တက်တဲ့အာဏာမသိမ်းကြအောင်လို့မြန်မာပြည်မှာအဲ့တော့ကိုဗစ်ဖြစ်တော့ကိုဗစ်အတွက်ကြံမှုငွေတွေကောက်တာကိုတို့ဒေါ်လာ၄000ကျော်ရရှိတယ်တော့ကိုမြန်မာပြည်ကိုလူကန်နေဆက်ဆက်ပေါ့တော့ခင်ဗျာခေါင်းခေါင်းလေးရှင်ကိုလူကန်နေဆက်ဆက်မှာပဲစစ်တပ်အာဏာသိမ်းမှု
TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးထူးပဲတင်ရှိပါရစေ။